တို့တငယ်ချင်းတချင်းကိုပြုပြည့်စုံတဲ့တောင်ဆိုပြလိုက်တဲ့ဘနာနာအားလုံးပဲမင်္ဂလာပါဘနာနာကတော့မြောင်းဤသိနေရင်ငပြောသီးကောင်းမှုကြောင့်ဆယ်လီဖြစ်လာခဲ့တာဆိုရင်လည်းမမပါဘူးနာမည်ရင်ချိတ်ကေကိုတော့ပြောက်ပြီးဘနာနာလို့နာမည်တွင်ကရှင်တွေကိုကြီးကြောင်အတန်နဲ့အစမပြတ်အသီးဆိုပြနေခဲ့တာပါဘနာနာအတွက်တော့ဆယ်လီဖြစ်လာတာဟာသူတချင်းတွေကနားထောင်ကောင်းလို့လူကြိုက်များလုံးလို့ဆိုတဲ့အထင်နဲ့မှတ်ယူထားတာကြောင့်နာမည်ကြီးဆိုတော့ထားနေကိုပိုင်ပန်နေထောင်ပြီးအပြင်းပြင်းကင်းနေခဲ့တာပါပြခဲ့တဲ့ပိုင်းကလည်းဖြုတ်ပြဆုံးရင်တို့တငယ်ချင်းသချင်းကိုလူတကာထက်တောင်းဆိုပြလိုက်ပြန်ပါတယ်တို့တငယ်ချင်းသချင်းကတော့တနိုင်ငံလုံးကလူများရဲ့ရင်ထဲကိုထိုးပေါက်ဝင်ရောက်နိုင်ခဲ့တဲ့သချင်းဆိုရင်လည်းမမပါဘူးလူတိုင်းရဲ့ပါဇက်ပြမှာသချင်းစာသားကဆွဲရတော့တဲ့အထိအရှင်ုံနဲ့အောင်မြင်နေခဲ့တာပါအပြင်ဖြုတ်ပြဆုံးအတွက်အောင်မြင်မှုမှတ်တိုင်တစ်ခုဆိုရင်လည်းမမပါဘူးဒီလိုတခဲနဲ့အာဝိမှုတို့ရရှိနေတယ်တို့တငယ်ချင်းသချင်းကိုဗနာနာကဖြုတ်ပြဆုံးတဲ့တောင်းကာပါဆောင်ပြန်ဆိုခဲ့ပါတယ်ကန္နာကြွေပြင်းနေတငယ်ချင်းပြန်လာပါပေါ့ဆိုပြီးဘနာနာကအပီပင်ကိုဖီးပြနေပြီမဲ့လေနားထောင်သူတွေကတော့ဘနာနာရဲ့အာဝိမှုတွေကြောင့်ထားရင်ချင်းစိတ်တွေပါဖြစ်ကုန်ကြတာပါအားကြောင့်မို့အောင်မြင်နေတဲ့တချင်းကိုဖျက်ဆီးနေလာလားဆိုပြီးဘနာနာကိုဝေဖန်ပြောဆိုနေကြတာပဲဖြစ်ပါတယ်ဒီမနိုင်မဲနဲ့အခုလိုဒီဆိုနေတာမချက်ဘူးလားဆိုပြီးသုံးစံတိုင်းဝေဖန်ခံနေရတာပါဘနာနာကတော့ဝေဖန်မှုတွေကိုယူဆိုင်မှာမဟုတ်ပဲကိုပိုင်တချင်းတွေကိုလည်းဒီဆိုတော့မှာပါအပြင်ဘနာနာကနေပွဲတွေဖြော်ပြဖို့အတွက်လည်းပွဲတွေတောက်လျှောက်လက်ခံနေပါတယ်။နီနာပွဲဆိုတညကို10သိန်းကနေ15သိန်းထိအနည်းငယ်ချင်းယူပြီးတိစုဖြော်ပြနေတာဖြစ်ပါတယ်။နေပွဲတွေဆိုရင်တော့တညကို30ထိယူပါတယ်။အားကြောင့်မို့အနည်းငယ်ချင်းတွေစုဆောင်းမိပြီးသိန်းနေရာတန်းထားတိုက်ကိုလည်းမိဘတွေတွေစောက်ပြီးနိုင်ခဲ့ပါသေးတယ်။အချင်းစုကောင်းပြီးနာမည်ကြီးလာတာကြောင့်လုပ်ငန်းရှင်တွေကလည်းဝမ်းဝမ်းလည်နေကြောင်းဘနာနာကထုတ်ပြောပြလာခဲ့ပါသေးတယ်။သူ့တငယ်ချင်းချင်းကိုပြန်ဆိုပြခဲ့တယ်။ဘနာနာရဲ့တည်ဆုံမှုကတာယာနာပြောပဲရှိရလို့ထင်လားဆိုတာပြောပြပေးခဲ့ကြပါဦးခင်ဗျာ။